မင်္ဂလာပါရှင်ဒီကနေ့ညနေပိုင်းအတွက်ရရှိထားတဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါရောင်းမယ်ကျမတို့မောင်ပါရှင်ပြည်ပထားကျိုးတဲ့မှာကြည့်ရခါမှာတော့မင်္ဂလာပင်လယ်မြောက်ပိုင်းမှာကတော့အများဖြစ်တာနေပြအကပ်လီပင်လယ်ပင်နဲ့ကျန်မင်္ဂလာပင်လယ်အော်ရုံမှာတိတ်အနေငယ်ရနေတိတ်အသင့်အသင့်ပြထောင်းနေရတွေ့ရပါတယ်မြန်မာနိုင်ငံမှာကတော့တပီလုံးလုံးလုံးမှာတိတ်အနေငယ်ရနေတိ
င်ကနေ12မိုင်နှုန်းလေးတက်ခတ်နိုင်ပါတယ်ရှာဆက်လက်ပြီးတော့မနက်ဖြန်တွဲရရှိထားတဲ့မူလဝတ္ထုအခြေအနေခန့်မှန်းချက်တွေလည်းဆက်လက်တင်ဆက်ပေးပါမယ်ရှာစစ်တွေမကွေရန်ကုန်နဲ့တဝယ်စတဲ့ဒီမြို့ကြီးတွေမှာဆိုရင်တော့တိမ်အထင်ထက်ဖြစ်ထွန်းနိုင်ပါတယ်ပဲခူးမှာကတော့နေရာကွက်ကြားမိုးရွာသွားနိုင်ပြီးတော့ပသိမ်မော်လမြိုင်နဲ့ဖအံစတဲ့ဒီမြို့ကြီးတွေမှာဆိုရင်တော့နေသားဖို့အလားအလာရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှာကျန်းမာမြို့ကြီးအတွက်ခမန်းချက်တဲ့အနေနဲ့ကတော့အမန်လေးမှာဆိုရင်တိမ်အထင်ထက်ဖြစ်ထွန်းနိုင်ပြီးတော့ရိုက်ကွန်မှာကတော့နေရာကွက်ကြားမိုးရွာသွားနိုင်ပါတယ်ရှင်ဟာခါမုံရွာမြကျနာလာရှူတောင်ကြီးဟဲဟိုးနဲ့ကျိုင်းတုံစတဲ့ဒီမြို့ကြီးတွေအားလုံးလို့မှာဆိုရင်တော့နေသားဖို့အလားအလာရှိနိုင်တယ်လို့ခမန်းရရှိထားပါတယ်ရှင်ဆက်လက်ပြီးတော့မိုးချိန်အခြေအနေခမန်းချက်အနေနဲ့ဆိုရင်တော့တပြည်လုံးလို့မှာကတော့မိုးချိန်တွေကတော့ရောကျနိုင်ပြီးတော့20မီလီမီတာအောက်သာရှိနိုင်ပါတယ်ရှင်နေပူချိန်အခြေလေးခမန်းချက်အနေနဲ့ကတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာဆိုရင်တော့23ကနေ30ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။ကျန်တဲ့ဒေသတွေမှာကတော့31ကနေ36ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခမန်းထားပါတယ်ရှင်။မြန်မာပြည်နယ်တွေအခြေအနေခမန်းချက်အနေနဲ့ကတော့မြန်မာကမ်ရက်နဲ့ကမ်းလောက်ပင်လယ်ပြင်တွေမှာလိုင်းအနေငယ်ရနဲ့အသင့်တက်ရှိပါမယ်။လိုင်းမြင့်ပြီးအနေနဲ့ကတော့နှစ်ပြည်ကနေ၄ပြည်လောက်မြင့်တက်နိုင်တယ်လို့ခမန်းရရှိထားပါတယ်ရှင်။မလေးမြို့နယ်ဒီတွိုက်တွင်ကစာခမန်းချက်အနေနဲ့ဆိုရင်တော့ရှေ့3ရက်စလုံးမှာကတော့တိမ်အထင်ထက်ဖြစ်ထွန်းနိုင်ပြီးတော့ကျန်တဲ့နောက်2ရက်မှာကတော့နေသားဖို့အလားအလာရှိနိုင်ပါတယ်ရှင်။ရန်ကုန်မြို့နယ်ဒီတွိုက်တွင်ကစာခမန်းချက်အနေနဲ့ကတော့လာမယ့်5ရက်စလုံးမှာတိမ်အထင်ထက်ဖြစ်ထွန်းမှုအလားအလာရှိနိုင်တယ်လို့ခမန်းရရှိထားပါတယ်ရှင်။နေပြောနယ်ဒီတွိုက်တွင်ကစာခမန်းချက်အနေနဲ့ဆိုရင်တော့21ရက်နေ့မှာနေရာကွက်ကြားမိုးရွာသွားနိုင်ပြီးတော့ကျန်တဲ့ရက်တွေမှာဆိုတော့နေသားနိုင်တယ်လို့ခမန်းရရှိထားပါတယ်ရှင်။အခုဆက်လက်ပြီးတော့အာရှမှာရှိတဲ့မျိုးကြီးတချို့ရဲ့မလူဝတ္တအခြေအနေခန့်မှန်းချက်တွေကိုလည်းဆက်လက်တင်ဆက်ပေးပါအောင်ပါရှင်။ကျေးဇူးတင်ပါတယ်။